ကျွန်တော်လေးတစ်ခုနဲ့မိတ်ဆက်ပေးပြသည်လက်စ်ဗီဂျာတဲ့မကောက်ရဘူးပြမလို့ပါဘူးကာစီနိုကစားဘောအတွက်ဆိုရင်စစ်မှန်တဲ့ခန်းစားမှုတွေကိုပေးမယ်ဘောတိုင်းကွန်မြူနတီပါတယ်တင်းတဲ့20လေးနိုင်လိုက်ရှုကာစီနိုလာတဲ့လာလိုက်ရေကုန်စိတ်လို့ရှာစရာကောင်းတဲ့အထူးဘောနပ်စ်ရမယ်အခွင့်အရေးတင်းအိမ်မက်တွေကိုဘောတိုင်းနဲ့စတင်လိုက်ပါ တရုတ်တွင်းစီမံကိန်းမှာပင်စင်စားတွေနဲ့အသက်မပြည့်သေးတဲ့ကလေးငယ်တွေကိုအတင်းကျပ်စေခိုင်းမှုတွေမြောက်ကိုရီးယားနိုင်ငံမှာဖြစ်ပေါ်နေကြောင်း Daily Mail သတင်းဌာနကဖော်ပြလာခဲ့ပါတယ်။ဒီစီမံကိန်းဟာမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ရဲ့ဇိမ်ငယ်စီမံကိန်းဖြစ်ပြီးနိုင်ငံအတွင်းမှာရှိနေတဲ့အသက် 85 နှစ်အထိနဲ့အသက်မပြည့်သေးတဲ့ကလေးငယ်တွေကိုအသုံးချပြုလုပ်နေခဲ့တာပဲဖြစ်ပါတယ်။ဖတ်ပေါ်လာတဲ့သတင်းတွေအရမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ရဲ့အမိန့်ကြောင့်ပျော်ရွှင်စေယုံတဲ့ကိုအချိန်မီပြီးစီးဖို့လိုအပ်နေလို့အခုလိုနိုင်ငံတွင်းမှာရှိနေတဲ့ပင်စင်စားအသက်အရွယ်အပြည့်သူတွေနဲ့ကလေးငယ်တွေကိုအသုံးပြုနေတာဖြစ်ကြောင်းသိရပါတယ်။ ပြောင်းရွှေ့စေယုံတဲ့ကိုတိဆောက်ရမှာလိုအပ်တဲ့ကယ်လ်ဆီယမ်ကာဗွန်နင်းနဲ့ကြောင်းမုံတွေလိုအပ်နေတာကြောင့်အခုလိုစိတ်ကိုင်းနေတာဖြစ်တယ်လို့ဆိုပါတယ်။အခုကမှာစီမံကိန်းမှာလောက်ကန်နေတဲ့အလုပ်သမားတွေဟာတနေ့ကို 22 နာရီအထိ အလုပ်လုပ်ကင်နေရပြီးအတင်းကျပ်စိတ်ကိုင်းမှုတွေလည်းရှိနေကြောင်းဒေလီမေးသတင်းဌာနကဖော်ပြထားပါတယ်။ တထုမိုင်းတွင်ကအလုပ်သမားတွေဟာအသက်အန္တရာယ်ဆိုးရွားတဲ့အခြေအနေနဲ့ရင်ဆိုင်နေရပြီးတချို့ပင်စင်စားအသက်အရွယ်ကြီးသူတွေဟာဒုက္ခအတော်လေးရောက်နေကြောင်းဖော်ပြထားပါတယ်။ အခုစားလို့ရေးဟာအစောပိုင်းအချိန်စရားအရချင်းမီပြင်းမြောက်နိုင်ပေမဲ့နျူကလီးယားလက်နက်တွေစက်တိုက်ထုတ်လုပ်နေလို့နိုင်ငံတကာကပိတ်ဆို့ပစ်တဲ့တွေပြုလုပ်လာခဲ့တာကြောင့်ဆေးရုံစားလို့ရေးစီမံကိန်းဟာထင်သာတာထက်နောက်ကျမှုတွေဖြစ်ပေါ်ခဲ့တာပဲဖြစ်ပါတယ်။မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်ဟာပျော်ရွှင်စေယုံတဲ့ကိုအခုလာမယ့်အော်တိုဘာလ10ရက်နေ့မတိုင်ခင်ပြီးစီးအောင်စားလို့ဖို့အမိန
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီအလုပ်လုပ်တဲ့အချိန်ကိုစတိုက်ထုတ်လုပ်နေလို့နိုင်ငံတကာကပိတ်ဆို့ပြစ်ဒဏ်တွေပြုလုပ်လာခဲ့တာကြောင့်စေယုံစားလုပ်ရေးစီမံကိန်းဟာထင်သာရတဲ့နောက်ကျမှုတွေဖြစ်ပေါ်ခဲ့တာပဲဖြစ်ပါတယ်။ မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်ဟာပျောင်ရဲစေယုံတွေကိုအခုလာမဲ့အော်တိုဘာလ10ရက်နေ့မတိုင်ခင်ပြီးစီးအောင်ဆောက်လုပ်ဖို့အမိန့်ပေးထားပါတယ်။မြောက်ကိုရီးယားနိုင်ငံရဲ့ပင်စင်တက်မှတ်ချက်ဟာအတိုင်းအဝယ်60လို့တက်မှတ်ထားပေမဲ့လည်းအခုခါမှာစေယုံအနေနဲ့အလို့တကြီးပြီးမြောက်ဖို့လိုအပ်လာလို့တက်ကြီးရွယ်အိုတွေနဲ့ကလေးငယ်တွေကိုအသုံးပြုလာခဲ့တာဖြစ်ကြောင်းဒေလီမေးသတင်းဌာနကဖော်
subscribe လုပ်ပြီးအားပေးခဲ့ကြပါအောင်เนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်